မင်္ဂလာညချမ်းပါခင်ဗျာဒီကနေ့မြန်မာတက္ကသိုလ် 1384 ခုနေုံလာဇန်းနှစ်ရက်ခရစ်တက္ကသိုလ် 2022 ခုနှစ်မေလ31ရက်အင်္ဂါနေ့ညသတင်းလေးကိုကျွန်တော်ရဲမန်အောင်နဲ့ကျမနှင်းအိမ်သူတို့ကဖတ်ကြားတင်ပြသွားမှာဖြစ်ပါတယ်ကမ္ဘောဒီးယားနိုင်ငံမှာပြုလုပ်ခဲ့တဲ့အာဆီယံလူသားချင်းစာနာမှုအချက်အလက်စည်းဝေးမှာမြန်မာနိုင်ငံပေါ်ပေးအပ်မဲ့စာနာမှုကူညီတွေကိုဆေးရသဝင်မှုတွေဇက်တိုက်ကျူးလွန်နေတဲ့အကြမ်းဖက်စစ်တပ်ကတဆင့်ပေးအပ်မယ်ဆိုတဲ့ဆုံးဖြတ်ချက်ဟာလက်ခံနိုင်ပွဲမရှိဘူးလို့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဖြစ်တဲ့ KNU, KNPP နဲ့ CNF တို့ကပူးတွဲသဘောထားထုတ်ပြန်လိုက်ပါတယ်မနေ့ကမေလ30ရက်နေ့မှာထုတ်ပြန်လိုက်တဲ့ကြေညာချက်မှာအာဆီယံရဲ့အထက်ပါဆုံးဖြတ်ချက်ဟာစစ်ဘေးရှောင်စခန်းတွေကိုဘုံကျဲတိုက်ခိုက်တာမြို့ရွာတွေကိုမီးရှို့ဖျက်ဆီးတာတွေဆောင်ရွက်နေတဲ့အကြမ်းဖက်စစ်တပ်ရဲ့လုပ်ရက်ကိုဖုံးကွယ်ဖို့ကြိုးစားချက်ဖြစ်တယ်လို့စာနာမှုအကူအညီတွေကိုအကြမ်းဖက်စစ်တပ်အနေနဲ့လက်နက်တပ်ဖွဲ့အသုံးပြုဖို့ဖြစ်လာစေမှာလို့ဆိုပါတယ်အာဆီယံစာနာမှုအကူအညီပေးရေးစင်တာအာဆီယံ AHA စင်တာနဲ့ကုလလူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးညှိနှိုင်းမှုရုံး UNOCHA တို့ဟာ NUG တိုင်းရင်းသားအဖွဲ့အစည်းတွေပြည်내အတိုင်းအမင်ခံကောင်စီတွေနဲ့တိုင်ပင်ချင်းမရှိဘဲစာနာမှုလုပ်ငန်းဆောင်ရွက်ရေးကြိုတင်ပြင်ဆင်မှုနဲ့လေးလာဆန်းစစ်မှုဆိုင်ရာလုပ်ငန်းစဉ်ကိုအပိသက်ဆောင်ရွက်ခဲ့ကြတယ်လို့ဆိုပါတယ်NUG ERO တွေအနေနဲ့သက်ဆိုင်သူတွေပါဝင်တဲ့ချင်းကပ်မှုနီလန်ကိုပြန်လည်စဉ်းစားသုံးသပ်ဖို့တောင်းဆိုခဲ့ကြပေမဲ့လက်ခံစဉ်းစားခြင်းမရှိဘဲမူလအတိုင်းသာဆက်လက်ဆောင်ရွက်ရန်စီစဉ်နေကြတယ်လို့ဆိုပါတယ်။အခုလိုလုပ်ရက်တွေဟာပြည်သူတွေအပေါ်အကြမ်းဖက်မှုကျူးလွန်နေတဲ့ရာဇဝတ်စစ်အုပ်စုကိုအတိအမှတ်ပြုတရားဝင်မှုအနေနဲ့အန္တရာယ်ကြီးတဲ့လုပ်ရက်ဖြစ်တာကြောင့်လက်ခံနိုင်ပွဲမရှိဘူးလို့ကန့်ကွက်ထားပါတယ်။ဒီလှုပ်ဆောင်မှုဟာအာဆီယံမှ၅ချက်ပါအချက်ကိုဆောင်ရွက်ရေးအတွက်အပြည့်မြင့်တင်မှုမဟုတ်ပဲလွဲမစွာဆောင်ရွက်နေခြင်းဖြစ်သလိုရက်ဆက်ကြမ်းကြုတ်တဲ့ရာဇဝတ်မှုတွေကိုကျူးလွန်နေတဲ့စစ်တပ်ဟာရာဇဝတ်မှုတွေကိုလက်ရဲဆက်ရဲထပ်မံကျူးလွန်လာစေဖို့အပြည့်နေတဲ့အပြင်အာဆီယံမှ၅ချက်ကိုအဖက်ဆယ်မရအောင်အကျိုးသက်ရောက်လိမ့်မယ်လို့ဆိုပါတယ်ဒါအပြင်နိုင်ငံတကာချက်ချေနီကော်မတီ ICRC ကိုချမ်းလှတ်ထားပြီးအကြမ်းဖက်စစ်တပ်လက်ကင်တုပ်ဖြစ်တဲ့မြန်မာချက်ချေနီအသင်း MRCS ကိုထည့်သွင်းထားခြင်းဟာမပြေလည်မှုနဲ့စိတ်အနှောက်အယှက်ဖြစ်စေတယ်လို့ဆိုပါတယ်အာဆီယံရဲ့ယခုဆုံးဖြတ်ချက်ဟာမြန်မာနိုင်ငံရဲ့အကြက်တဲကိုနှက်ဆိုင်စွာရေရှည်ဆက်လက်ဖြစ်ပေါ်စေနိုင်တယ်လို့အကြံဖတ်စစ်တပ်ကပြည်သူတွေအပေါ်ရဲရဲတင့်တင့်ထက်မှန်ကျွလွန်နိုင်မဲ့အခြေအနေတွေကြုံတွေ့လာနိုင်ခြင်းကြောင့်ကန့်ကွက်ရမှာဖြစ်တယ်လို့ပူးတွဲကြေညာချက်မှာပါရှိပါတယ်။ဒီသတင်းကိုတော့ဝေမောင်းတဲ့သတင်းထောက်နှင်းမြကပေးပို့ထားတာဖြစ်ပါတယ်။ KNDI မြို့သားများကာကွယ်တပ် KNDI ဟာ KNDI လူမျိုးတွေနဲ့ဒေသပြည်သူလူထုရဲ့အတက်အိုးရင်စည်းစိမ်တို့ကိုကာကွယ်ဆောက်ရှောက်ရေးဆရာနာရှင်စနစ်အမြင့်ပြတ်ဖြုတ်ချရေးမြူတာတန်းတူရေးကိုပိုင်ပြထန်းခွင့်အရေးတို့အတွက်လက်နက်ကင်တိုက်ပွဲဝင်နေတဲ့ဖွဲ့စည်းတရက်ဖြစ်တဲ့အတွက်တတ်နိုင်သမျှပံ့ပိုးကူညီသွားမယ်လို့ညီနောင်မဟာမိတ်၃ဘွဲ့ဖြစ်တဲ့ AATNA နဲ့ MNDA တို့ကပြောကြားလိုက်ပါတယ်။ယနေ့မေလ31ရက်နေ့မှာကြာရောက်တဲ့ KND ရဲ့ဖွဲ့စည်းတည်ထောင်ခြင်းတစ်နှစ်ပြည့်အခမ်းအနားအတွက်ညီနောင်မဟာမိတ်၃ဘွဲ့ဖြစ်တဲ့ကိုကန်တက်မတော် MMDA တောင်းလွတ်မြောက်ရေးတက်မတော် TNA နဲ့ရခိုင်တပ်တော် AA တို့ကဂုံပြူတဝင်လာပြီးပို့ခဲ့ရမှာအခုလိုထဲသွင်းရေးသားခဲ့တာဖြစ်ပါတယ်။ KND ဟာကရင်နီလူမျိုးတွေရဲ့ထောက်ခံမှုကိုအပြည့်အဝရရှိထားပြီးမဟာမိတ်ညီနောင်၃ဘွဲ့ပါဝင်အခြားတိုင်းရင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းအချို့ရဲ့ယုံကြည်မှုအားပေးပံ့ပိုးမှုကိုတနစ်တာကာလအတွင်းရရှိထားတဲ့အဖွဲ့အစည်းလို့လဲဆိုပါတယ်။ညီနောင်မဟာမိတ်၃ဘွဲ့အနေနဲ့ဘွားသူတော်လှန်ရေးအဖွဲ့အစည်း KND ရဲ့ခေါင်းဆောင်တွေရဲ့ကျိုးသားအထောက်မှုကိုအလေးထားသီးမှတ်ပြုခြင်းနဲ့အတူမိမိတို့သက်ဆန်းတွေပံ့ပိုးကူညီသွားမယ်လို့လည်းဆိုထားပါတယ်။ဒီသတင်းကိုတော့ငွေမောင်းတဲ့သတင်းတော့လင်းလင်းကပေးပို့ထားတာဖြစ်ပါတယ်။ရန်ကုန်တိုင်းလှိုင်သာယာမြို့နယ်ငါးထိတ်မှတ်တိုင်နဲ့စနေမမှတ်တိုင်ဤရှိအကျန်းဖက်စစ်တပ်တက်ဆွဲထားတဲ့တက်မတော်ထဲကျုပ်ဆက်ရုံကိုယနေ့မေလ31ရက်နေ့မနက်9နာရီကျော်ကဒေသကာကွယ်ရေးတပ်ဖွဲ့ကပရိသာမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဖောက်ခွဲတိုက်ခိုက်မှုကိုဒေသအခြေစိုက်ပျောက်ကြားတပ်ဖွဲ့တစ်ခုဖြစ်တဲ့ HRDF ကလှုပ်ဆောင်ခဲ့တာဖြစ်ပြီးတိုက်ခိုက်မှုအတွင်အကြမ်းဖက်စစ်တပ်ဖက်ကပြစ်ခတ်ခဲ့ပေမဲ့ပျောက်ကြားရဲဘော်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ရန်ကုန်မြို့ပြပျောက်ကြားရဲဘော်တွေကိုဖမ်းဆီးတပ်ဖြတ်ခဲ့တဲ့အကြမ်းဖက်စစ်တပ်အတွက်အစာပိုင်းတုံ့ပြန်မှုတစ်ခုဖြစ်ဆောင်ရွက်ခဲ့ခြင်းဖြစ်ကဘယ်တော့မှသွေးအေးသွားမှာမဟုတ်ပဲမဟာမိတ်အင်အားစုများနဲ့ပူးပေါင်းပြီးပုံမှန်ပြင်းထန်တဲ့တိုက်ခိုက်မှုတွေလှုပ်ဆောင်သွားမယ်လို့ HRDF ကထုတ်ပြန်ထားပါတယ်။ယခုဘုံခွဲတိုက်ခိုက်ခံခဲ့ရတဲ့တက်မတော်ထဲကျုပ်ဆက်ယုံဟာဘုံဖောက်ခွဲတိုက်ခိုက်ခြင်း40မမဘုံသီးတွေနဲ့တိုက်ခိုက်ခြင်းကိုမကြာခဏခံနေရတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ဒီသတင်းကိုတော့ငွေမောင်းတဲ့သတင်းတောက်မောင်မိုးကပေးပို့ထားတာဖြစ်ပါတယ်။
ချင်းမီနယ်တောင်ပိုင်းကံပတ်လက်မြို့နယ်အတွင်းရှိဒါရင်ဒူးဒေသစပေးဆောင်စခန်းတွေမှာစေဝစားနယ်ရိတ်ခါမိုးကနဲ့နှွေးတဲ့တွေပါဝင်စာနာမှုကူညီတွေလိုအပ်နေကြောင်းလည်းရာဒီဥဒုတန်ကြောင့်ခလင်းငယ်ခုနှစ်ဦးတိတိဆုံးခဲ့ပြီဖြစ်တယ်လို့သိရပါတယ်။ ကံပတ်လက်မြို့နယ်တွင်ကျန်းဖက်စစ်တပ်နှင့်ဒေသကာကွယ်တပ်ဖွဲ့တွေကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူထောင်ချီထွက်ပြေးနေရပြီးတောတွေကစစ်ပေးဆောင်စခန်းတွေမှာပြည်သူလူပေါင်းနေကြရတာဖြစ်ပါတယ်။ကျွန်တော်တို့စစ်ဆောင်စခန်းမှာစစ်ပွဲဆက်ရတဲ့ကမိုးကတွေနဲ့ပဲနေရတာကြားတော့မခံနိုင်ဘူး။မိုးတွင်ရောက်တော့ရာဒီဥတုကတော်တော်အေးတယ်လူကြီးတွေကခန်းနိုင်ရေးရှိပေမဲ့က
ေကစစ်ပေးဆောင်300ကျော်ရှိပြီးကိုဝင်ဆောင်မိခင်25ဦးနဲ့နှုတ်စုအရွယ်ကလေး80ထိရှိနေတယ်လို့ဆိုပါရယ်အစားအသောက်လိုအပ်ချက်စေဝါလိုအပ်ချက်နဲ့ယာရီဂရုဒဏ်တွေကြောင့်စစ်ဆောင်ကလေးငယ်9ဦးသေဆုံးခဲ့ကကိုဝင်ဆောင်အမျိုးသမီးတူကလေးပြတ်ကျခဲ့ရတယ်လို့ဆိုပါရယ်ဒီသတင်းကိုတော့ငွေမောင်းတဲ့သတင်းတော့ငငယ်ကပေးပို့ထားတာဖြစ်ပါတယ်